မင်္ဂလာပါပငယ်ချင်းတို့ရေဒီနေ့တော့ကတိကိုက်ကလေးကြော်စားကြရအောင်လို့ဒီမှာဒါကစံပြားခောက်ဆွဲဒီမှာတော့ကျွန်မခောက်ဆွဲအချောက်ကိုပဲသုံးရတာပေါ့နော်စင်တစိတ်ခောက်ဆွဲကိုသုံးနေရိုးရလာတဲ့ဟာသူ့ကိုရေ3နာရီလောက်စိန်ထားလိုက်တယ်ပြီးရဆိုလို့ရှိရင်ကင်းမုံပြီးရင်ပစွန်ပြီးပဲပင်ပေါက်ကဲနောက်ပြီးရင်ပဲပြုတ်ပြီးတော့ကြက်ဥချောင်းကမထည့်ရင်လည်းရပါတယ်ပို့ပြီးတော့စုံကျင်တဲ့အတွက်ကြောင့်မလို့ကြက်ဥချောင်းလေးထည့်ထားတယ်ဒါကတော့ကြက်သားနဲ့ပဲလုပ်ထားတာเนาะသူကဝတ်သားရိုက်မစားတဲ့သူဆိုဒါကြက်သားတိတက်လုပ်ထားတဲ့ဥစားနောက်ပြီးပြီဆိုရင်တော့ငရုတ်တီခွဲချမ်းမှုတ်လိုတယ်ဘာလို့ဆိုသူကဆက်ဆက်ကလေးကြော်ရမယ်ဆိုတော့ကြက်သွန်ဖြူကြက်ဥနောက်ပြီးတော့အဓိကလိုအပ်တာကြတော့သူကရှလကာကြီးကသူတို့ကတော့ပအုံးရည်ကိုသုံးတယ်เนาะဘိတ်ကက်ကြီးကိုက်ကတော့ဒီမှာတော့ကျွန်မအနည်းဆက်ဆုံးဖြစ်မဲ့ကိုကိုနတ်ဗနီကာကိုသုံးထားပါတယ်နောက်ပြီးပြီဆိုလို့ရှိရင်ခယူစီရဲ့ပဲငပြားရဲ့အနောက်ကဲကိုသုံးထားပါတယ်သူ့ရဲ့ဒီပအုံးရည်နဲ့တော့အရသာနည်းနည်းနှိစက်တယ်ပေါ့เนาะဒီကိုကိုနတ်ရှလကာကြီးကတော့သူကအေရှားဆိုင်နေမှာတော်တော်များများမှာတော့ဝယ်လို့ရပါတယ်เนาะဒါကျွန်မ Great Wall ကနေပြီးတော့ဝယ်လို့ရခဲ့တာပါကဲပထမဦးဆုံးစီကိုအရင်ဦးဆုံးတဲမယ်စီကိုပူလာအောင်လို့ခဏဆောင်ပေးနေမယ်เนาะဒီကကြီးကိုက်ဆိုတဲ့အရာသားကြတော့သူကဆက်လဲဆက်မယ်ဒီချင်းနေအောင်ထည့်တာမဟုတ်ဘူးဒီရှလကားကြီးအနက်မွေအောင်လို့ထည့်တယ်တအားကြီးချင်းနေအောင်ထည့်တာမျိုးတော့ထည့်စရာတော့မလိုပါဘူးเนาะစီပူအောင်စောင့်နေတဲ့အချိန်မှာကိုကဒီမှာကြက်ဥချောင်းတွေပါတွေကိုအစင်သင်လှီးထားမယ်ပထမဦးဆုံးကျမတော့ကြက်ဥကိုထည့်ကြော်လိုက်တယ်ကြက်ဥကိုပထမဦးဆုံးထည့်ကြော်တာကဒီကြက်ဥအဖက်ဖက်ကလေးတွေကိုလိုချင်တဲ့အတွက်ကြောင့်မလို့เนาะခောက်ဆွဲထည့်ပြီးမှကြက်ဥထည့်ရင်ကျတော့ကြက်ဥအဖက်ဖက်ကလေးတွေကိုမမြင်ရတော့ဘူးဒါကျမကျတော့ကြက်ဥလေးကိုအဖက်လိုက်ကလေးတွေဖြစ်နေစေချင်လို့အရှင်ဦးဆုံးထည့်လိုက်တာပါခောက်ဆွဲရကြတော့တချို့နေရာတွေမှာတော့စံပြားခောက်ဆွဲကိုအစိုးဝယ်လို့ရရင်တော့ရေစိမ့်စရာမလိုဘူးအစိုးထည့်ကြော်ရုံပဲဒီမှာတော့ကျမတို့ကတော့အချောက်ကိုပဲသုံးရတာဆိုတော့ရေနည်းနည်းကြိုပြီးတော့စိမ့်ထားပါတယ်เนาะ3နာရီလောက်စိမ့်ထားရင်ရပါပြီကြက်ဥတွေပြီးပြီဆိုရင်တော့ဒါကြက်ဥချောင်းတွေကိုထည့်လိုက်ပါမယ်ကြက်ဥချောင်းလေးတွေကိုမွေးလာအောင်လို့ဟိုဘက်ဒီဘက်လေးလှိမ့်ပေးမယ်အဲ့ဒီလိုအချိန်မှာဒီဘက်မှာကိုကကြက်သွန်ဖြူကိုလည်းဓာပြရိုက်ထားမယ်เนาะကြက်သွန်ဖြူလည်းထည့်ရပါမယ်ကဲကြက်သွန်ဖြူတွေလည်းထည့်ပြီးပြီကြက်ဥချောင်းနဲ့ကြက်ဥရဲ့မွေးသွားအောင်လို့ပေါ့เนาะနှက်ဆက်သွားအောင်လို့မွေးပေးမယ်ပြီးပြီဆိုလို့ရှိရင်တော့စီဖူးဖြစ်တဲ့ကျမဒီဥစ္စာကကင်းမုံပေါ့เนาะကင်းမုံကိုအကွင်းကွင်းလေးတွေလှီးပြီးတော့ထည့်တယ်ကင်းမုံအရင်အကောင်ကြီးတာမဟုတ်ပဲခက်လက်လက်စိုက်ကိုပဲကျွန်မသုံးထားပါတယ်ဒီကင်းမုံတွေကလည်းအကြာကြီးကြော်ရတာမျိုးမဟုတ်ပါဘူးเนาะသူကြော်လေးမာလေးစားလို့မကောင်းဘူးဆိုတော့ခဏလေးထည့်ပြီးတော့လှိမ့်လိုက်တယ်ဆိုရင်ပဲဒါရသွားပါပြီเนาะဘာလို့ဆိုကိုကပြီးရင်ခောက်ဆွဲတွေပါလည်းထည့်ကြော်အောင်မှာဆိုတော့လေအချိန်ရရှိနေမယ်အခုဒါကကျွန်မစားလေးနည်းနည်းထည့်လိုက်တာပါပြီးပြီဆိုရင်ပဇွန်နေလည်းထည့်လို့ရပါပြီပဇွန်နေထည့်ပြီးရင်လည်းဒီလိုပါပဲเนาะကင်းမို့လို့ပဲကျမတို့အချိန်ကြာကြီးကြော်နေစရာမလိုပါဘူးအခြားခောက်ဆွဲတွေပဲထည့်နေနေကိုပဲသူကကျက်သွားလိမ့်မယ်เนาะအခုဒါကဟွန်တချီငါးမှုန့်ကိုထည့်လိုက်တာပါတကယ်လို့ဟွန်တချီငါးမှုန့်ကိုရှားတာခက်ခဲတယ်ဆိုရင်စသားမှုန့်ထည့်ရင်လည်းရသလိုဘာမှမထည့်ပဲစားနေပဲကြော်လည်းဖြစ်ပါတယ်เนาะအခုဒါကကြတော့ကျမစားထည့်လိုက်တာပါပြီးပြီဆိုရင်တကြားလေးနည်းနည်းထည့်ပါမယ်။ညာကြီးတော့မဟုတ်ပါဘူးเนาะနည်းနည်းလေးပဲထည့်တာပါ။ကဲသူတို့ကိုနှက်ဆက်လောက်အောင်မွေးလိုက်ကြရအောင်။ပြီးပြီဆိုရင်တော့ဒီလိုအလဲလေးကိုနည်းနည်းခွဲပေးလိုက်ပါ။ဘာဖြစ်လို့ဆိုတော့ကျမဒါ
ခွဲချက်မှုကိုကြော်တော့မှာမလို့မှာသူ့ကိုအစိမ့်နှံပြအောင်လို့ကြော်ရမယ်နော်ဆိုတော့ဒါခွဲချက်မှုထည့်လိုက်တယ်ပြီးပြီဆိုရင်စီလေးနည်းနည်းထပ်ပြီးတော့ပေးဖို့လိုအပ်ပါတယ်အိုးဟာကောက်ကောက်အပူပြင်းနေပြီသားဆိုတော့ဒီလိုထည့်လိုက်တယ်ဆိုရင်ပဲသူ့ရဲ့အနံ့ကချက်ချင်းပဲမှွေတက်လာပါပြီနော်ခောက်ဆွဲဘက်တွေထည့်လို့ရပါပြီဒါကပိတ်ငံပြားရည်အနောက်ရည်ကိုထည့်လိုက်တာပါဒီအကောင်ကတော့အယောင်လှဖို့အတွက်ပါနော်သူကအယောင်ညွညွအရင်ရောင်ကိုဖြစ်တယ်နော်ဒါကြောင့်မလို့ထည့်တယ်ပြီးပြီဆိုလို့ရှိရင်တော့ခယူစီထည့်လိုက်ပါတယ်ကဲခယူစီတွေလည်းထည့်ပြီးပြီပိတ်ငံပြားရည်လည်းထည့်ပြီးပြီဆိုရင်တော့ဒါခောက်ဆွဲနဲ့အောက်ကထည့်ထားတဲ့စစ်ဖူတွေနဲ့အကုန်လုံးနှက်ဆက်သွားအောင်လို့ကျမတို့မှွေပေးဖို့လိုအပ်ပါတယ်အထက်အောက်ကိုသေချာနှက်ဆက်အောင်လို့မှွေပေးပါအောက်ကမီးကိုကြတော့ကျမတို့ပြင်းပြင်းလေးတင်ထားပါမယ်အမြင့်ဆုံးမီးနဲ့ကြော်ပါမယ်နော်ဒီလိုမျိုးကြော်တာကတော့ကျမအခုလိုသုံးတယ်ဂက်ဆိုတစ်တစ်လေးကိုသုံးတာထက်ဆိုင်ရင်ဂက်ဆိုအကြီးနဲ့ပေါ့နော်ဒဲဟိုကြီးကြီးမှာဂက်ဆိုမီပြင်းပြင်းနဲ့ကြော်တာပိုးပြီးတော့ကောင်းပါတယ်နော်ပြီးပြီဆိုလို့ရှိရင်တော့ပဲပြုတ်တွေထည့်လိုက်ပါမယ်သူကမင်းပြပြနဲ့ကြော်လေးပို့ပြီးတော့အရသာလည်းရှိတယ်ပြီးလို့ရှိရင်အနံ့လည်းပို့ပြီးတော့မှွေးပါတယ်เนาะဒါကြောင့်မလို့ဖြစ်နိုင်မယ်ဆိုလို့ရှိရင်เนาะမီးပြင်းပြင်းလေးနဲ့ကြော်ပေးပါเนาะကဲအားလုံးကနှံ့ဆက်ပြီးတော့မှွေးသွားပြီခောက်ဆွဲတွေကလည်းကောင်းကောင်းကိုပျော့သွားပြီเนาะဆိုလို့ရှိရင်ခောက်ဆွဲပျော့တာကအခုဆိုလို့ရှိရင်ဒါဟာအနေတော့အနေထားပဲဖြစ်သွားပြီဆိုရင်ကျမတို့ထည့်တဲ့ပစ္စည်းတွေကလည်းစုံလာပြီအခုဟာကနောက်ဆုံးကတော့ဒါဗနီကာနော်ကိုကိုနက်ဗနီကာထည့်ဖို့ပဲလိုပါတော့တယ်ဖြစ်နိုင်မယ်ဆိုရင်ကကြီးခိုက်ကြော်မယ်ဆိုရင်ကိုကိုနက်ဗနီကာကတော့ပအုံးရင်နဲ့အနီးဆက်ဆုံးပဲပေါ့နော်သူကဟိုအနက်မွေးတဲ့ပုံစံချင်းတူတယ်အခြားဗနီကာတွေကြတော့အနက်မွေးတဲ့ပုံမျိုးမတူလို့ကိုကိုနက်ဗနီကာကိုပဲရှာပြီးတော့ထည့်ပို့ပြီးတော့ကောင်းပါတယ်နော်နောက်ဆုံးမှာတော့ကျွန်မပဲပင်ပေါက်ထည့်လိုက်တယ်တချို့ကကြတော့ပဲပင်ပေါက်ကိုစောပြီးထည့်တယ်လူလည်းရှိကြတယ်ပဲပင်ပေါက်ပျော့တာကိုကြိုက်တယ်လို့ဆိုရင်ရှင်တော့စောပြီးထည့်ပေါ့နော်ကျွန်မကတော့ပဲပင်ပေါက်ကိုခက်ဆက်ဆက်ကလေးဖြစ်နေတာကိုကြိုက်တဲ့အတွက်ကြောင့်မလို့ပဲပင်ပေါက်ထည့်ပြီးမှွေလိုက်ပြီးဆိုလို့ရှိရင်ဒါနှက်ဆက်အောင်မှွေပြီးဆိုရင်တော့ရသွားပါပြီနော်ကကြီးခိုက်ကဘာလို့ဆိုတော့ဒါကျွန်မပဲပင်ပေါက်ကိုအရင်ပျော့သွားတာမျိုးမဟုတ်ဘဲနဲ့ဒီလိုမျိုးလေးနှက်ဆက်တယ်ဆိုရင်ပဲကိုရသွားပါပြီနော်ကဲနဲ့ရတာလည်းပြည့်စုံတယ်ဒီမှာတတဲအိုးကြီးပဲကြော်ထားတယ်ဆိုတော့အများကြီးလည်းရတယ်ကုန်ကြစိတ်ကတော့ဘာမှမရှိပါဘူးเนาะအိမ်သားတွေကိုရတာရှိရှိနဲ့အခုလိုအလွယ်တကူပဲချက်ပေးလို့ရပါတယ်ဒီပစ္စည်းတွေအကုန်လုံးကဘယ်နိုင်ငံမှာပဲရောက်နေတဲ့လူတွေပဲဖြစ်ပါစေအလွယ်တကူရှာပြီးတော့ဝယ်လို့ရတဲ့ပစ္စည်းတွေကြီးပဲအသုံးပြုထားတာဖြစ်တဲ့အတွက်ကြောင့်မလို့အလွယ်တကူပဲချက်ကျွေးလို့ရပါပြီเนาะဒီသားစုတွေကိုလုတ်ပိတ်ရမှာပဲဖြစ်ဖြစ်ကိုမိသားစုတွေစုစုံညီညီရှိနေတဲ့အချိန်မှာအားရပါရစားဖို့အတွက်ကိုချက်ကျွေးလိုက်ကြရအောင်เนาะကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြည့်ရှုအားပေးနေတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ပျော်ရွှင်ချမ်းမြေ့ကြပါစေရှင်